COVID-19 ကာလကြာလာတာနဲ့အမျှထိုင်းမြန်မာနယ်စပ်မှာရှိတဲ့ရှမ်းစစ်ဘေးရှောင်တွေဟာနေထိုင်စားသောက်ရေးအတွက်ပိုမိုခက်ခဲလာနေတယ်လို့ရှမ်းစစ်ဘေးဒုက္ခသည်များကူညီရေးကော်မတီထိုင်းမြန်မာနယ်စပ်ကပြောပါတယ်COVID-19 ကပ်ကာလမှာထိုင်းမြန်မာနယ်စပ်မှာရှိတဲ့ရှမ်းစစ်ဘေးရှောင်တွေဟာကူညီထောက်ပံ့မှုတွေမရရှိတဲ့အပြင်အလုပ်ကံအခွင့်အလမ်းနည်းပါးလာတဲ့အတွက်ဝင်ငွေမရှိတာကြောင့်ခက်ခဲလာခြင်းဖြစ်တယ်လို့ပြောကြပါတယ်။နယ်စပ်ကတည်းကဥရောပထိုင်းထဲမှာဟုတ်ကဲ့ဥရောပထိုင်းတော့ကုတ်ကျော်တခြားကကျတော့နယ်စပ်ပဲဒါပေမဲ့သူကရှမ်းပြည်ထဲမှာပုံမှန်ယူထုံးမှာပေါ့နော်ပုံမှန်ယူထုံးမှာအဲ့တော့အဲ့ဒီဟာတွေကတော့သူတို့အခြေအနေကဥရောပထဲပို့ပြီးခက်တာပေါ့ဟုတ်ဟုတ်ချက်သေးတာပေါ့ကိုယ်ကလည်းကလာမှာလုံလန်းကန်ကန်နေရက်ကုန်တာတော့ဖြစ်တာဆိုတော့ဒီဟာအလုပ်လုပ်ဖို့တဲ့ပုံတော့ခက်သွားတော့ဗောနော်တို့လိုအခွင့်အရေးနေတော့ဗောတော့ငွေရှာဖို့ကတော့နေသားတော့ထိုင်းမြန်မာနယ်စပ်ထိုင်းဘက်ချမ်းမှာရှိတဲ့ဂုံးကျော် refugee ဒုက္ခသည်စခန်းကဒုက္ခသည်တွေဟာအလုပ်ကန်အခွင့်အလမ်းအနည်းငယ်ရှိပေမဲ့မြန်မာဘက်ချမ်း IDB စစ်ဆောင်စခန်း၅ခုမှာတော့ဒေသအတွင်းအလုပ်ကန်မရှိခြင်းနဲ့ကပ်ရောဂါကာလအတွင်းထိုင်းနိုင်ငံဘက်ကိုနေဆက်ဖြတ်ကျော်ပြီးတော့တွားရောက်အလုပ်လုပ်ကင်ခွင့်တွေမရှိတဲ့အတွက်အသက်ရှင်ရက်တည်ရေးမှာပို့ပြီးတော့ခက်ခဲလာတယ်လို့ရှမ်းစစ်ဘေးဒုက္ခသည်ကူညီရေးကော်မတီထိုင်းမြန်မာနေဆက်ကဆိုပါတယ်ဆစ်ဆောင်တွေအတွက်တချို့အလူရှင်တွေကကြကြတခါဆန်တွေလာရောက်ပြီးတော့ပေးလူတာတွေရှိပေမဲ့လုံလောက်မှုမရှိသလိုတခြားလူအကျက်တွေလည်းအများကြီးရှိနေတယ်လို့ဆိုကြပါတယ်အော် IDB ကျင်းမှာတခါတည်းတချို့ဟိုလည်းဒင်းလေးပေါ်လေတော့ဟိုအကူအညီရရရတာပေါ့နော်အခြေခံရခါလေးအဓိကပုံစံတော့ဒါတော့ရဒီကြားလေးမှာလည်းပေါ်လေးရတယ်တော့နည်းနည်းတော့တော့ပေါ့ဒါပေမဲ့ဒီစံတစ်ခုရဲ့မှမပြီးတာပေါ့ဘယ်လိုနော်စံတစ်ခုရဲ့ပြီးတာပေါ့ဆိုတော့တခြားအတွက်ဆိုတော့ဒီ internship လို့တော့ပေါ့ internship လို့ဆိုတော့ခေါ်တာပြောလို့ရယောဂါမကြောက်လို့ဆိုင်တော့ဟိုဒီနည်းနဲ့ဒီကိုဖီတော့ကြီးခိုင်မှုရှိတာပေါ့ဒီဟိုဝင်ကိုရှာတယ်ဝင်ကိုရှာဖို့အတွက်ခွေးရင်ပို့ပြီးတော့ငကိုတက်ပို့နေတာလည်းအဲ့လိုဖြစ်တော့ပေါ့ထိုင်းမြန်မာနယ်စပ်မြန်မာဘက်ချမ်းမှာတော့ရှမ်း IDB စစ်ဘေးရှောင်စခန်း၅ခုရှိပြီးတော့ထိုင်းဘက်ချမ်းမှာတော့ refugee ဒုက္ခသည်စခန်းတစ်ခုရှိပါတယ်အဲ့ဒီစခန်း၆ခုမှာလူဦးရေ6200ကျော်ရှိပြီး COVID-19 ကပ်ကာလကြာလာတာနဲ့အမျှအခုခါမှာနေထိုင်စားသောက်ရေးပို့ပြီးတော့ခက်ခဲလာကြတယ်လို့ပြောပါတယ်။အဲ့ဒီစစ်ဆောင်တွေဟာပြီးခဲ့တဲ့1996ကနေ1998ခုနှစ်အကြာမှာဖြစ်ပွားခဲ့တဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေနဲ့အစိုးရတပ်မတော်အကြာကစစ်ရေးပဋိပက္ခတွေကြောင့်နေရက်စွန့်ခွာထွက်ပြေးတိမ်းရှောင်လာသူတွေဖြစ်ကြပါတယ်။ထွက်ပြေးလာသူတွေထဲကတချို့ကတော့ထိုင်းနိုင်ငံဘက်မှသွားရောက်အလုပ်လုပ်ကင်နေကြပြီးတော့တချို့ကနေဆက်မှာရှိနေတဲ့စစ်ဘေးရှောင်စခန်းတွေမှာနေနေကြရတာဖြစ်တယ်လို့ရှမ်းစစ်ဘေးဒုက္ခသည်များကူညီရေးကော်မတီထိုင်းမြန်မာနယ်စပ်ကပြောပါတယ်ရှင်